မင်္ဂလာပါရှင်လက်ရှိဖြစ်ပွားနေတဲ့နိုင်ငံတကာကြီးရဒေသကြီးနဲ့ပတ်သက်ပြီးတော့မြို့သားညီညွတ်ရေးအစိုးရနိုင်ငံခြားရေးဝန်ကြီးဌာနရဲ့ပြည်သူ့ဝင်ကြီးဒေါ်စင်မောင်နဲ့ဒီကနေ့မှာဆက်သွယ်ပြီးတော့မြင်းမြန်ထားပါတယ်ဟုတ်ကဲ့မင်္ဂလာပါရှင်ဟုတ်မင်္ဂလာပါညီမဟုတ်ကဲ့အခုပထမအဆုံးအနေနဲ့ကျတော့ဒီအာလွန်စိတ်ဝင်စားတဲ့ဒီအာဆီယံကိစ္စလေးကိုမေးချင်ပါတယ
ဝင်ကြီးရဲ့အမြင်လေးကိုသိချင်ပါတယ်ရှင်ဟုတ်ကဲ့အဲဒါတော့ဖြစ်ချက်အနေနဲ့ကတော့ခုနမြန်မာပြည်မှာဖြစ်နေတဲ့နိုင်ငံရေးပြဿနာတွေကိုသူတို့ဒါအတိမတ်ပြုတဲ့သဘောလို့နားလည်လို့ရပါတယ်ဘာလို့ဆိုတော့ဒီ political position ကိုမဖိတ်ဘူးလို့ပြောခြင်းဟာဒါနိုင်ငံရေးပြဿနာနဲ့ဒီအစ်စ်ကောင်စီရဲ့အာဏာသိမ်းမှုပေါ်မှာအခြေခံပြီးတော့ဖြစ်လာတဲ့ပြဿနာတွေပေါ့နော်ဒီပြဿနာတွေပေါ်မှာအခုစစ်ကောင်စီကိုကိုးစားပြုခွင့်မပေးဘူးဆိုတော့သဘောလို့နားလည်ရတယ်။နောက်ဒုတိယတစ်ချက်ကကြပြန်တော့လေ။အဲဘာလဲဆိုတော့ဟိုဒီ non political လို့ပြောပေမဲ့လည်းဒါစစ်ကောင်စီကဟို nominate လုပ်ရမယ် non political ဖြစ်နေပြန်ရောပေါ့နော်။ဆိုတော့အဲ့ဒီအနေထားပြန်ကြပြန်တော့လေ။အဲဘာမှတော့သိတော့မထူးဘူးပေါ့။အဲ့ဒီဒီကိုယ်စားလှည့်လိုက်တဲ့သူကဒါစစ်ကောင်စီကိုကိုးစားပြုပြီးတော့သွားပြောမှာပဲပေါ့နော်။ဆိုတော့ဒီအနေထားတော့ရှိတယ်။နောက်ထပ်တစ်ချက်အနေနဲ့ကကြပြန်တော့အဲဒါဒီဒီနိုင်ငံတကာဆက်ဆံရေးရဲ့ protocol တွေပေါ့ရှိတယ်ပေါ့နော်ဆိုတော့ဥမာနိုင်ငံတော်ဆိုနိုင်ငံတော်အဆင့်ထိပ်သီးဆိုရင်လည်းထိပ်သီးအဆင့်တွေပေါ့နော်ဆက်သွယ်ဆောင်ရွက်ရတယ်အခုဒီထိပ်သီးအစည်းအဝေးပါဆိုလို့ရှိရင်ဒါ head of state တွေဒါမှမဟုတ် head of government တွေတက်ကြမှာပေါ့အစိုးရဖွဲ့ခေါင်းဆောင်တွေသို့မဟုတ်နိုင်ငံခေါင်းဆောင်တွေတက်ကြမှာဖြစ်တဲ့အတွက်ဒါစစ်ကောင်စီကိုနိုင်ငံခေါင်းဆောင်တွေဖြစ်အရာမသွင်းမှုဆိုတဲ့သဘောပေါ့အထူးသဖြင့်အာဏာသိမ်းစစ်ခေါင်းဆောင်ဘောလေဒါဒါသူတို့ဒီဒီထဲမှာတတ်မှတ်ထားခြင်းမရှိဘူးဆိုတော့လည်းပြသလိုက်တာဖြစ်တယ်။ဒါတနည်းအားဖြင့်တော့ protocol နှိမ့်ချပြီးတော့မြန်မာပြည်ကိုဆက်ဆံလိုက်တဲ့သဘောလို့ကျွန်တော်တို့နားလည်လို့ရပါတယ်။ဟုတ်ကဲ့ပြီးခဲ့တဲ့ဒီအာဆီယံနိုင်ငံကြားရေးဝန်ကြီးများအစည်းအဝေးမှာဆိုလို့ရှိရင်ဒီ NUG ကိုပေါ့နော်ဒီအာဆီယံအစည်းအဝေးပေးတက်ဖို့ဆိုပြီးဆွေးနွေးတဲ့နိုင်ငံတွေရှိခဲ့တယ်ဆိုပြီးတော့ထုတ်ပြန်ချက်မှာထည့်ရထားတာကိုတွေ့ရပါတယ်။အဲ့တော့ဒီအာဆီယံနိုင်ငံတွေနဲ့ NUG ရဲ့ဒီဆက်ဆံရေးလက်ရှိဆက်ဆံရေးအခြေအနေရဲ့ပြီးတော့အလားအလာတွေရဲ့ဝေလဲပြည်သူတွေသိအောင်ပြောပြပေးပါအောင်ရှင်။โอเคကျွန်တော် NUG အနေနဲ့ကတော့ NUG အစိုးရစတင်ပြီးတော့ဖွဲ့စည်းကြတဲ့ကပေါ့เนาะကျွန်မနိုင်ငံသားရေးဝန်ကြီးတာဝန်ထမ်းဆောင်စဉ်ကြတဲ့ကအရှိပိုင်းမှာ CRPH နေတဲ့တာဝန်ထမ်းဆောင်စဉ်တော့ကပိတ်ဆက်ပြီးတော့နိုင်ငံတကာကိုဆက်သွယ်ဆောင်ရွက်ခဲ့တယ်လို့ပဲအခုအစိုးရဖွဲ့ဝင်ဝန်ကြီးတယောက်အနေနဲ့အဲကျွန်တော်တို့ဒီပေါ့เนาะဒီသက်ဆိုင်ရာနိုင်ငံတွေကိုဒါ NUG ရဲ့နိုင်ငံသားရေးဝန်ကြီးအနေနဲ့ NUG ဖွဲ့စည်းလိုက်ပြီဆိုတဲ့အကြောင်းနဲ့မြန်မာနိုင်ငံရဲ့ political update တွေကိုကျွန်မစာရေးသားပေးပို့ခဲ့တာရှိပါတယ်အဲ့ဒီမှာအလားတူပဲအာဆီယံနိုင်ငံတွေအာဆီယံဒီထူထူးမှုချုပ်ရုံးနဲ့အာဆီယံနိုင်ငံသားဝင်ကြီးရုံးတွေစီကိုလည်းကျွန်တော်တို့မိတ်ဆက်စာပေးပို့ခဲ့ပါတယ်။ဒါတစ်ခုပေါ့ထို့တူပဲပြီးခဲ့တဲ့သက်ဆိုင်ရာအာဆီယံနဲ့ပတ်သက်တဲ့အစည်းအဝေးတွေတိုင်းမှာလည်းကျွန်တော်တို့ကအာဆီယံကိုကျွန်တော်တို့ရဲ့ NUG ရဲ့ position နဲ့မြန်မာနိုင်ငံတွေမှာဖြစ်ပေါ်နေတဲ့နိုင်ငံရေးအခြေအနေနဲ့ပတ်သက်လို့ကျွန်တော်တို့စဉ်ဆက်မပြတ်ဆက်သွယ်ပြီးတော့စာရေးသားပေးပို့ခဲ့ရှိပါတယ်။ထို့တူပဲအခုအာဆီယံထိပ်သီးအစည်းအဝေးနဲ့ပတ်သက်လို့ရှိရင်လည်းကျွန်တော်တို့ကသာအာပြည်သူလူထုကိုစားပြုထားတာဖြစ်တယ်အာဆီယံချာတာမှာပါတဲ့เนาะဒီ good governance အခြေခံမှုတွေရဒီမိုကရေစီအခြေခံမှုတွေရနောက်ပြီးတော့အစိုးရတွေဟာ constitutional ဖြစ်ရမယ်ဆိုတဲ့အခြေခံမှုတွေရဆိုလို့ရှိရင်လည်းအာဏာသိမ်းတဲ့စစ်ကောင်စီဟာသူတို့ကိုယ်တိုင်ရေးဆွဲထားခဲ့တဲ့အဲ့ဒီအချိန်ကเนาะ2008ကိုတော့မှမကိုက်ညီပဲနဲ့ unconstitutional ခုဖြစ်ခဲ့တာဖြစ်တယ်ဆိုတော့ဒါကြောင့်မို့လို့ဒါဒီဒီစီမင်းစည်းကမ်းတွေလည်းသူတို့လိုက်နာခြင်းမရှိဘူးဒါကြောင့်သူတို့ကဘလို့မှကိုစားပြုခွင့်မရတဲ့မှုဆိုတော့ကျမတို့ကန့်ကွက်စာဒေတာပေးပို့ခဲ့ပါတယ်။နောက်ဒုတိယတစ်ချက်အနေနဲ့ကျမတို့ကသာပြည်သူနဲ့ဒီမြန်မာနိုင်ငံကိုကိုစားပြုခွင့်ရှိတဲ့အစိုးရဖွဲ့ဖြစ်တယ်ဆိုတော့ပေါ့နော်။ဒါကြောင့်မို့လို့ကျမတို့ NUG အစိုးရဖွဲ့အနေနဲ့ဒီထိပ်သီးအစည်းအဝေးပွဲမှာဆိုရင်လည်းကျမတို့မြန်မာပြည်သူတွေကိုစားပြုပြီးတော့အာဆီယံနိုင်ငံတွေနဲ့အတူပူးပေါင်းဆောင်ရွက်ဖို့ရဆိုလို့ရှိရင်တက်ရောက်ဖို့အစဉ်နှင့်ရှိနေတယ်ဆိုတဲ့ကြောင့်ကျမတို့စာရေးသားဆက်သွယ်ပြီးတော့အာဆီယံနိုင်ငံအသီးသီးကိုရောအာဆီယံထူထူးတွင်းမှုချုပ်ရုံးကိုကျမတို့စာရေးသားပေးပို့ခဲ့တာဖြစ်တယ်။ဟုတ်ကဲ့ဒီသိမ့်မချခင်ကပဲဒီ NUG ကိုပေါ့နော်ဒီပြင်သစ်အထက်လွှတ်တော်ရဲ့ဥရောပပါလီမန်ရဲ့တာအတိမတ်ပြုထားတာကိုတွေ့ရတယ်ဒီခုလောက်မှာဆိုလို့ရှိရင်လည်းတမ်မတ်ကြီးဦးကျော်မိုးထွန်းကကိုစားပြုအနေနဲ့ဆက်လက်တက်ရောက်ခွင့်ရပြီးတော့မြန်မာအရေးကြီးကိုဆွေးနွေးနေတာတွေ့ရတယ်ပေါ့နော်ဒီတော့ဒီဟို NUG ကိုဒီနိုင်
ဒီ NUG အပေါ်ပေါ့နော်နိုင်ငံတကာရဲ့အတိအမှတ်ပြုမှုကရောဘယ်လိုအခြေအနေရှိနေလဲဆိုတာရဲ့ဒီအဲအတိအမှတ်ပြုမှုတွေကဒီဆရာနာရှင်ပြောပြရေးအတွက်ဘယ်လောက်ထိအထောက်အကူပြုသလဲဆိုတာလဲဒီဟိုဝန်ကြီးရဲ့အမြင်လေးသိချင်ပါတယ်ရှင်โอเคဒီအတိအမှတ်ပြုမှုဆိုတာတွေကတော့ကျမတို့ဆက်လက်ပြီးတော့調査ဆောင်ရွက်နေရဆဲပဲဖြစ်ပါတယ်အဲ့တော့ဒီနေရာမှာတစ်ချက်ဟိုပေါ့နော်ကျမဖြည့်ဆွတ်ပြီးတော့ပြည့်ပြည့်စုံစုံလေးအဲဆွေးနွေးကျင်တာကဒီနိုင်ငံသားရေးဆိုတာကကျမတို့ပြည်တွင်းမှာဖြစ်ပေါ်နေတဲ့ပြည်သူလူထုရဲ့ရုန်းကန်လှုပ်ရှားမှုတွေเนาะဒီအကြမ်းမဖက်လှုပ်ရှားမှုတွေဒါအပြင်ကိုပဲစစ်ကောင်စီရဲ့အာဏာသိမ်းတာကိုမခံဘူးငါတို့တော့အုတ်ဒီကောင်တွေကိုပေးမအုပ်ချုပ်ဘူးဆိုတော့ရုန်းကန်လှုပ်ရှားမှုတွေရှိတယ်ပေါ့နော်အဓိကတော့ပြည်သူလူထုကသာအဓိကကြပါတယ်เนาะဒီတပိတ်ကော်မတီတွေပြည်သူလူထုကိုယ်တိုင်ခေါ်မဆောင်ကြဘူးမီတာကတွေမဆောင်ဘူးသူတို့အုပ်ချုပ်တာကိုမခံဘူးဆိုတော့မျိုးမျိုးစုံနဲ့ပြည်တွင်းမှာပြသနေကြတာဖြစ်တယ်ပေါ့နော်ဖြစ်နိုင်သမျှနည်းနဲ့ပေါ့နော်ဟိုဆန္ဒပြတဲ့နည်းဆန္ဒပြတာတွေကိုတက်ဖြတ်နှိပ်ကုပ်ပြီးတဲ့နောက်ပိုင်းမှာလည်းရတဲ့နည်းနဲ့ဆန္ဒပြတယ်နောက် CDM ဝန်ထမ်းတွေရှိတယ်ပေါ့နော်စာရှိသဖြင့်နည်းပေါင်းစုံကဏ္ဍပေါင်းစုံကနေပြီးတော့စစ်ကောင်စီရဲ့အုပ်ချုပ်တာကိုမခံဘူးဆိုပြီးတော့လှုပ်ရှားနေတဲ့လှုပ်ရှားဆောင်ရွက်မှုတွေဒါတွေကလည်းအားဖြစ်စီပါတယ်ဆိုတော့ဒီလိုမျိုးအုပ်ချုပ်လို့မရတဲ့အတွက်ကြောင့်ဒါလည်းကျမတို့ခုနနိုင်ငံတကာမှာကိုယ်စားပြုရတဲ့အနေထားနိုင်ငံတကာမှာဒီ NUG ကိုလာပြည်သူလူထုကထောက်ခံတဲ့လှုပ်ရှားမှုတွေရှိတယ်เนาะနိုင်ငံတကာမှာလည်းရှိတယ်ပြည်တွင်းမှာလည်းရှိတယ်ဆန္ဒထုတ်ပေါ်တဲ့နေရာတွေပါပေါ့နော်ဆိုတော့ဒီလိုအနေထားမျိုးတွေရှိတဲ့အတွက်ကြောင့်ဒီဟန်ချက်ပေါ့လေเนาะပြည်တွင်းမှာရှိနေတဲ့နိုင်ငံရေးလှုပ်ရှားမှုတွေပြည်သူလူထုရဲ့စိတ်ကောင်းစီကိုစန့်တင်ပြီးတော့ NUG ပေါ်မှာထောက်ခံတဲ့လှုပ်ရှားမှုတွေစရှိတဲ့ပြည်မှာဒီလှုပ်ရှားမှုတွေနဲ့ကျမတို့နိုင်ငံတကာအစိုးရတွေကိုနောက်နိုင်ငံတကာဖွဲ့စည်းတွေကိုသက်ဆိုင်ရာဒေတာတွေအဖွဲ့အစည်းတွေချဉ်းကပ်တဲ့နေရာမှာအဒီလိုမျိုးဟန်ချက်တွေကသာဒီကျမတို့ကိုပို့ပြီးတော့ဒီလိုအခြေအနေကိုရောက်ရှိလာစေတာဖြစ်ပါတယ်အဲ့တော့ကျမပြောချင်တာကတော့နိုင်ငံသားရေးတာဝန်ကိုထမ်းဆောင်နေရမှန်ပေမဲ့ဒီနိုင်ငံသားရေးဟာအဲကျမတို့ပေါ့နော်ဒီဟိုကျမတို့ sovereignty ရပြောမယ်ဆိုလို့ရှိရင်ပြည်ပကိုကိုယ်စားပြုထားတဲ့ internal sovereignty နဲ့ external sovereignty မှာနိုင်ငံသားရေးဟာ external sovereignty ကိုကိုယ်စားပြုပြီးတော့ကျမတို့ကိုယ်နိုင်ငံရဲ့အချုပ်အခြာအာဏာအချုပ်အခြာအာဏာရဲ့မူလပိုင်ခြင်းဖြစ်တဲ့ပြည်သူလူထုရဲ့သဘောထားတွေအကျိုးစီးပွားတွေကိုကျမတို့ကကိုယ်စားပြုပြီးတော့ဆက်သွယ်ဆောင်ရွက်ရတာဖြစ်ပါတယ်။ဒါကြောင့်မို့လို့တကယ်အဲဒီတွင်မှာရှိနေတဲ့ပြည်သူတွေရဲ့လှုပ်ရှားမှုတွေတပိတ်ကော်မတီတွေရဲ့လှုပ်ရှားမှုတွေကြောင့်ဒါလည်းဒါကျမတို့နိုင်ငံတကာမှာထိုက်တဲ့နဲ့အတိမတ်ပြုမှုနော်တိုးတက်မှုတွေရရှိနေတာဖြစ်တယ်။ထို့အတူပဲပြည်ပရောက်နေတဲ့မြန်မာနိုင်ငံသားတွေရဲ့အခန့်ကဏ္ဍတွေလှုပ်ရှားဆောင်ရွက်မှုတွေကလည်းကျမတို့ NUG အစိုးရရဲ့လှုပ်ရှားမှုတွေနဲ့အတူတသားရဲ့ရှိနေတယ်ဟန်ချက်ညီနေတယ်ဒီဟန်ချက်တွေကလည်းအဲကျမတို့ရဲ့အခုအခြေအနေမျိုးရောက်လာစရာဖြစ်တယ်။ဒါပေမဲ့ဒါဟာဂျင်းနဲ့စရာကောင်းပြီလားပန်းနိုင်ရောက်ပြီလားဆိုတော့မဟုတ်သေးပါဘူး။ NUG အစိုးရကိုတရားဝင်အစိုးရအနေနဲ့အဲပေါ့နော်နိုင်ငံအသီးသီးကအတိမတ်ပြုလက်ခံလာနိုင်မှုရယ်ပြည်တွင်းမှာလည်းကျမတို့ရဲ့တကယ်ကိုအုပ်ချုပ်နိုင်တဲ့ governance ဖြစ်နိုင်တဲ့ထိန်းချုပ်နိုင်တဲ့အနေအထားတွေရောက်ဖို့လို့ပြည်တွင်းပြည်ပဟန်ချက်ညီညီကျမတို့ဆက်လက်ပြီးတော့လှုပ်ရှားဆောင်ရွက်သွားဖို့လို့လိုအပ်နေပါသေးတယ်။ကျမတို့အခုဒီခုဆိုလို့ရှိရင် NUG ဖွဲ့စည်းပေးတာ6လကျော်သွားပြီပေါ့နော်6လနဲ့တည့်ရက်ပေါ့ဒီနေ့ဆိုလို့ရှိရင်ဆိုတဲ့အနေအထားမျိုးမှာကျမတို့ review တွေလုပ်နေတယ်ဒီထက်ပိုပြီးတော့နောက်လာမယ့်ကာလအတွင်းမှာဘလို့တိုးတက်ပြီးတော့ဆောင်ရွက်ရအောင်မလဲကျမတို့အားနည်းချက်တွေကပါလဲအားသာချက်တွေကပါလဲဖြစ်မလဲဖြစ်နိုင်တဲ့တွေကပါလဲရှိလဲကျမတို့ကျွန်တော်တို့ calculate လုပ်လို့ပါတယ်လုပ်ပြီးတော့ဒီချက်ပို့မှုပြီးတော့အောင်မြင်တဲ့အတိအမှတ်ပြုမှုတွေလက်ခံမှုတွေရအောင်မလဲကျမတို့ဆက်လက်ပြီးတော့စူးစမ်းဆောင်ရွက်သွားဖို့ရှိပါတယ်လို့ပြောချင်ပါတယ်โอเคပါရှင်အခုဆိုလို့ရှင်ဒါတောင်ကိုရီးယား UK ပြီးရင်ဒီဩစတြေးလျချက်စားတဲ့နိုင်ငံတွေမှာပေါ့နော် NUG ကိုယ်စားလှယ်တွေခန့်နိုင်တဲ့အပြင်ပြည်ငန်းတွေပါဖွင့်လာတာကိုလည်းတွေ့ရပါတယ်အဲအဲ့တော့ဒီလိုမျိုး NUG ကိုစားပြုနိုင်ငံတကာကိုယ်စားလှယ်ရုံးတွေမှာဘယ်လိုမျိုးကိစ္စရပ်တွေဆောင်ရွက်ပေးနေလဲဆိုတာရဲ့နောက်ထပ်ရောဒီလိုမျိုးဟိုကိုယ်စားလှယ်တွေကိုပေါ့နော်ဘယ်နိုင်ငံတွေမှာဆက်လက်ပြီးတော့ဟိုထားရှိပြီးတော့ပြည်ငန်းတွေဖွင့်လာမလဲဆိုတာလည်းသိချင်ပါတယ်ရှင်โอเคအဓိကကတော့ဟိုကျမတို့အစိုးရအဖွဲ့ပေါ့နော်ဟိုခီးသွားလာကွင်းနေနောက်ကိုဗစ်ကြောင့်ရောနောက်ရရအခြေအနေတွေကြောင့်ပေါ့နော်ဟိုခီးသွားလာလို့မရတဲ့အနေအထားမျိုးတွေရှိကြလဲတကြောင်နောက်တစ်ခုကဒါအစိုးရတည်းရဲ့ဝန်ကြီးနိုင်ငံသားရဲ့ဝန်ကြီးဌာနတစ်ခုရဲ့ function တွေမှာလဲဒါအတန်တမန်တွေကိုယ်စားလှယ်တွေထားရှိခြင်းကလဲကျမတို့ရဲ့တောင်းပန်တည်းရဲ့လုပ်ရမယ့်လုပ်ငန်းတောင်းပန်တွေကတစ်ခုဖြစ်တယ်ပေါ့နော်ဆိုတော့ဟိုဥမာတမန်ကြီးဦးကျော်မိုးထွန်းလို့ပုံကူမျိုးရှိတဲ့နေရာတွေမှာတော့ကျမတို့ကဒါပြည်သူလူထုရဲ့အတန်းအဲကျမတို့တွေရဲ့အတန်းကိုကိုးစားတွေ့ပြီးတော့ပြောဆိုနိုင်တယ်ဒါပေမဲ့တချို့နိုင်ငံတွေမှာကြတော့ရှိမနေဘူးပေါ့နော်ရှိမနေတဲ့အနေအထားမျိုးမှာကျမတို့ကကိုးစားလေခန့်အပ်ဖို့လုပ်ပါတယ်အဲ့တော့ဆောင်ရွက်တဲ့အခါမှာတို့ရဲ့အဓိက function ကတော့အဲ့ဒီသက်ဆိုင်ရာနိုင်ငံတွေရဲ့အစိုးရတွေလွတ်တော်တွေနဲ့ကျမတို့ရဲ့ကိုးစားဆက်သွယ်ဆောင်ရွက်ဖို့ဖြစ်ပါတယ်နောက်ပြီးတော့ခါကျတော့ကျမတို့ NUG ကိုထောက်ခံလာအောင်အထူးအားဖြင့်ကျမတို့တိုင်းပြည်ရဲ့နော်အာဏာရှင်လက်အောက်ကလွတ်မြောက်ရေးနဲ့ဒီမိုကရေစီပြန်လည်ပေါ်ဆောင်ရေး
no nangai pan nai ni phit de federal democracy thu daw yi ne patat de tomorrow ye political roadmap di now tomorrow pi du lu ye chou sa yong kan hu de tat san ya nangai di ne po pi lo ni ni kak kak thi twi pi lo tat san ya nangai ni ye hlut daw ri so ya ri ti shi daw saung ya bu phit par de da ta won de yak naw that dutiya ta won de yak ka lo ai di ba yak ni de tomorrow nangai da ri shi par de di nangai da ri tat san ya myanmar community ne le အဆက်စဉ်းစားမပြတ်အထီးတွေ့ဆောင်ရွက်ပြီးတဲ့အခါကျတော့တက်ဆိုင်ရာပြည်သူလူထုအားနဲ့လေသူတို့တက်ဆိုင်ရာနိုင်ငံတွေကိုဟိုကျမတို့အဖိုကိတ်လုပ်ဖို့လို့ပေါ့နော်အဖိုကိတ်လုပ်မယ်အဲဒါနိုင်ငံကြီးရလိုအပ်ရပေးမယ်ပေါ့နော်ပြည်သူလူထုနဲ့အတူပေါ့ဒီလိုအနေထားမျိုးတွေဖြစ်ပါနောက်တချို့ဝင်ဆောင်မှုပေးနေတာတွေကတော့အများကြီးရှိပါတယ်ဒီလိုလုံရင်းနဲ့ပဲဆိုရတရလို့ကျမတို့ကိုဆက်ဆံလာ
ို့ဆက်သွယ်ဆောင်ရွက်ပေးကြတယ်ရှိပါတယ်သက်ဆိုင်ရာနိုင်ငံတွေကိုအကူအညီတောင်းခံပေးတာမျိုးနောက်ထို့အတူပဲ scholar သွားနေတဲ့အစိုးရ scholar တွေပေါ့နော်အစိုးရ scholar တွေအနေနဲ့ပြန်လို့မရတော့ဘူးသူတို့က CDM နဲ့လုပ်လိုက်ဆိုတဲ့အနေအထားမျိုးမှာ status တခုရဖို့လို့အဲ့ဒီနိုင်ငံတွေမှာလိုအပ်ပါတယ်လိုအပ်တဲ့ခါမျိုးတွေမှာလည်းကျွန်တော်တို့အနေနဲ့ကတော့မူဝါဒအားဖြင့်ထိဆက်ပြီးတော့ recommend ဟိုပေါ့နော်ဟိုဆောင်ရွက်ပေးတာရှိတယ်အကူအညီပေးရေးကိစ္စတွေပါအဲ့တော့အဲ့ဒီမှာသွားရောက်ပြီးတော့အလုံးလုံးခံနေကြတဲ့မြန်မာနိုင်ငံသားတွေလည်းရှိပါတယ်ဆိုတော့တို့ရဲ့အခက်အခဲတွေရှိလာတယ်ဆိုလို့ရှိရင်လည်းကျမတို့ကဒီကိုယ်စားလှယ်ရုံးကနေပြီးတော့တို့ရဲ့အခက်အခဲတွေကိုကျမတို့ရဲ့လုပ်ပိုင်ခွင့်တွေကနေပြီးတော့ပေါ့လေအဲပြည်သူလူထုကိုစားပြည်ပရောက်နေတဲ့နိုင်ငံသားတွေရဲ့အခက်အခဲတွေကိုသက်ဆိုင်ရာနိုင်ငံတွေကိုတင်ပြပေးတာဆွေးနွေးညှိနှိုင်းပေးတာတွေလည်းကျမတို့အတက်နိုင်ဆုံးပေါ့လေဆောင်ရွက်နေတာဖြစ်ပါတယ်လို့โอเคပါရှင်နောက်တစ်ခုသိချင်တာကတော့ဒီတရုတ်ပြည်သူသမ္မတနိုင်ငံနဲ့အိန္ဒိယနိုင်ငံရဲ့ပေါ့နော်အခုလက်ရှိမြန်မာနိုင်ငံရဲ့အခြေအနေပေါ့တို့ရဲ့ရည်တည်မှုကိုရောဝန်ကြီးတို့ရဲ့ဝန်ကြီးဌာနအနေနဲ့ဘယ်လိုမျိုးနားလည်ထားပါလဲရှင်โอเคဟိုတရုတ်ကလည်းဘာပြောမြန်မာပြည်ရဲ့အခုလိုမျိုးစစ်အာဏာသိမ်းလိုက်တဲ့ကိစ္စကတော့ဘယ်သူ့အတွက်မှတော့အကျိုးမရှိတဲ့ကိစ္စဖြစ်တယ်ပေါ့နော်အခုအထူးသဖြင့်အိန္ဒိယနဲ့တရုတ်နိုင်ငံအတွက်လည်းသူတို့လုပ်နေရတဲ့ဒီမှာရှိနေတဲ့စီးပွားရေးနှိမ့်နှံ့မှုတွေเนาะနေဆက်ဒေသပုံတွေ့ရေးတွေကအစပေါ့လေနော်နောက်ပြီးတော့ဒီအဓိကစီမံကိန်းတွေဖြစ်တဲ့ Belt and Road Initiative ရဲ့စိတ်ပိုင်းတွေမှာပါနေတဲ့ project တွေအတွက်လည်းဘာပဲပြောပြောထိခိုက်နေတာမျိုးရှိတယ်။နောက်အင်းနီနာချင်းနိုင်ငံတနိုင်ငံထဲမှာဖြစ်နေတဲ့ဒီလိုမတည်ငြိမ်မှုတွေကလည်းဒါတရုတ်ကလည်းအကျိုးမရှိဘူး။အင်းနီနာချင်းနိုင်ငံတွေအတွက်ကလည်းဒါဝင်တော့ဝင်မိုးတွေဖြစ်စေတယ်။နိုင်ငံရေးရစိန်ခေါ်မှုတွေအငင်းပွားစေရတယ်။အလုံးရှုပ်စေတာပေါ့လေတိကျက်ကအဲ့လိုအလုံးရှုပ်စေတယ်။ဆိုတော့အလုံးရှုပ်စေတဲ့ကိစ္စကိုတရုတ်ကလည်းဒါတော့ကောင်းကောင်းနားလည်တယ်လို့ကျွန်တော်တို့ထင်ပါတယ်။သူကိုယ်တိုင်လည်းပဲအဲဒီအခြေအနေကိုထင်းထင်းသင်းသင်းနဲ့ဖြစ်သွားဖို့လို့စူးစမ်းဆောင်ရွက်ခဲ့တဲ့ကျွန်တော်တို့ခြေရလက်ရလေးနဲ့တွေ့ရပါတယ်။ဆိုတော့တော်လည်းပဲသူ့ရဲ့စူးစမ်းအထောက်မှုကအခုချိန်ထိလည်းမအောင်မြင်ဘူးဆိုတာလည်းတွေ့နေရတယ်ပေါ့နော်။ပြောရရင်တရုတ်ရဲ့ negotiate ဝင်လို့တဲ့စကားလာပြောရဲဆိုတဲ့အနေထားတွေတောင်းဆိုမှုတွေနောက်ပြီးတော့ဒီအခြေအနေတစ်ခုကိုဟိုပေါ့နော် cool down ဖြစ်သွားအောင်ပေါ့နော်ဖြစ်သွားအောင်အနေထားမျိုးဖြစ်အောင်လည်းစူးစမ်းအထောက်ပေးမယ်။ဒီဟာကိုလည်းစစ်ကောင်စီဘက်ကကူးကောင်းဆောင်ရွက်မှုအင်မတန်ဟိုမှနေတယ်ပူပေါင်းဆောင်ရွက်လို့စိနေတယ်သူဟိုပေါ့နော်ငါမြင်းငါဆိုင်စကိုင်းရောက်ရောက်ဆိုတဲ့ပုံစံမျိုးဖြစ်နေပြီပေါ့နော်ဒီအနေအထားမျိုးတွေတွေ့ရတဲ့ခါကျတော့ကျွန်မထင်ပါတယ်ဒီဒီချိန်မှာစစ်ကောင်စီရဲ့လုပ်ရက်ကိုတရုတ်ကိုယ်တိုင်ကလည်းဘာပဲပြောပြောစိတ်နှောင့်ယှက်ဖြစ်တာတော့အသေးချပါပဲတစ်ဖက်မှာလည်းကျွန်မတို့အနေနဲ့ NUG အနေနဲ့ကျတော့ဒီအင်းနီနာချင်းနိုင်ငံတနိုင်ငံအနေနဲ့ရောနော်နှစ်ရှည်လာများကျွန်တော်တို့အကျိုးစီးပွားခြင်းပေါ့နော်ဒီရှက်နေနေကြတဲ့နိုင်ငံတနိုင်ငံအနေနဲ့ရောတော်တော့ကောင်းကောင်းမွန်မွန်နဲ့တတိထားပြီးတော့ရောအလေးမြတ်ထားပြီးတော့ကျွန်တော်တို့ဆက်သွယ်ဆောင်ရွက်ပါတယ်။အဲတခြားနိုင်ငံတွေကိုဆက်သွယ်ဆောင်ရွက်သလိုမျိုးပဲကျွန်တော်တို့တိုင်းပြည်မှာနောက် NUG ရဲ့လုပ်ငန်းဆောင်ရွက်နေတဲ့ကိစ္စရပ်တွေ political position တွေညီပြည်မှာဖြစ်ပျက်နေတဲ့အခြေအနေတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ခါအားလျော်စွာ update ပေးတာမျိုးတွေနော်ရှင်းလင်းဆွေးနွေးတာမျိုးတွေကျွန်တော်တို့ဘက်ကဆောင်ရွက်တာတွေရှိပါတယ်။အဲတရုတ်ဘက်အနေနဲ့ကြတော့တခြားနိုင်ငံတွေထက်ဆိုင်တော့သူက cautiously ပေါ့နော်တတိကြီးကြီးထားပြီးတော့ engage လုပ်တာဖြစ်ပါတယ်ဆိုတော့စစ်ကောင်စီနဲ့ဆက်သွယ်ဆောင်ရွက်နေတာရှိသလိုဟိုကျမတို့တွေနေလည်းမနှမ်းမကန့်ကနေပေါ့နော်ဆက်သွယ်ဆောင်ရွက်တာမျိုးတွေတော့ရှိပါတယ်ပြောရရင်တော့တရုတ်ရဲ့ဆက်သွယ်ဆောင်ရွက်မှုမျိုးဟာသူ့အတွက်လည်းအရေးကြီးတယ်မြန်မာပြည်ရဲ့အရေးအရေးကြီးတဲ့အတွက်ကြောင့်မို့လို့ဖက်ပေါင်းစုံကနေပြီးတော့သူပါပါနဲ့နဲ့သတိကြီးကြီးထားပြီးသူဘက်ကဆက်သွယ်ဆောင်ရွက်နေတာရှိတယ်ကျမတို့ဘက်ကလည်းတရုတ်ရဲ့အခမ်းအနားကိုအလေးမြတ်ထားတယ်အင်းနီနာချင်းနိုင်ငံတနိုင်ငံဖြစ်တယ်ဒါကြောင့်မို့လို့ဟိုကျမတို့တိုင်းပြည်ရဲ့နိုင်ငံရေးအပြောင်းအလဲမှာလည်းဒါတရုတ်ရဲ့အခန့်ကဏ္ဍဟာအရေးကြီးတဲ့နိုင်ငံတစ်နိုင်ငံနေနဲ့ကျမတို့အလေးထားပြီးတော့ဆက်သွယ်ဆောင်ရွက်နေခြင်းရှိပါတယ်ဆိုတော့ကျွန်မကျမ်းပြပြောပြရအောင်ဟုတ်ကဲ့ပါရှင်ပြီးတော့ဒီလာမယ့်အပတ်ထဲမှာဒီမြန်မာအရေးအချက်တွေကိုဖြည့်ရှင်းဖို့ဆိုပြီးတော့ဒီအမေရိကန်ကိုယ်စားလှယ်အဖွဲ့ကထိုင်းရဲ့ဒီအင်ဒိုနီးရှားရဲ့စင်ကာပူရဲ့ကိုလာဖို့ရှိရလို့သိရပါတယ်ဒါကရောဒီမြန်မာနိုင်ငံအတွက်ကြီးမားတဲ့အလဲပြောင်းတစ်ခုဖြစ်လာနိုင်ပါရှင်
ဒီနိုင်ငံရေးဖြစ်စဉ်တွေမှာတော့ပေါ့နော်ဒါဟိုကြီးမားတဲ့အလှည့်အပြောင်းကြီးလို့တော့ပြောလို့တော့မရအောင်ဒါပေမဲ့ progress ပေါ့နော်အတိုးတက်မှုတစ်ခုတော့stage တစ်ခုရောက်လာဖို့လို့တော့ဒါတိုးတက်မှုရစီတဲ့ခရီးစဉ်လို့တော့ကျွန်တော်တို့မြင်ပါတယ်။ဘာဖြစ်လို့လဲဆိုတော့ဒေတာတွင်းအာဆီယံဆမ်မစ်နဲ့လည်းတိုက်ဆိုင်နေတာဖြစ်တယ်လို့ဒေတာတွင်းဒီအမေရိကန်ပြည်ထောင်စုရဲ့ alliance ဖြစ်တဲ့ဒ
ံကိုအိန္ဒိယချင်းနိုင်ငံတွေကခံစားရဆုံးဖြစ်တယ်ဆိုတဲ့ခါကျတော့ဒီကိစ္စမှာအထိုင်းနိုင်ငံကိုလာရောက်တယ်ဆိုတာဒေတာပေါက်ပဲဒါမြန်မာပြည်ရဲ့အနည်းဆက်ဆုံးနေရာအောင်ရောက်လာပြီးတော့ဒီကိစ္စကိုဘီယူဒီဆိုင်နဲ့အဲဒါပြီးတော့เนาะဆောင်ရွက်တဲ့အကူအညီပေးဖို့လည်းရှိမယ်လို့ကျွန်တော်တို့ဒီလိုပဲနားလည်ပါတယ်ဆိုတဲ့ခါကျတော့အာဆီယံအံကိုလည်းသူတို့ဘာပဲပြောအာဆီယံဒေတာတွင်နိုင်ငံတနိုင်ငံအနေနဲ့ရောအာဆီယံရဲ့အဲဟိုပေါ့ဒေတာတွင်စုဖွဲ့မှုကိုလေးမြတ်ထားတဲ့အနေနဲ့ရောနိုင်ငံတွေတော်တော်များများတော့အာဆီယံ Tier 5 point consensus နဲ့အာဆီယံ special envoy ကိုပို့ပြီးတော့ encourage လုပ်ဖို့လို့လုပ်နေတဲ့အနေအထားမျိုးတွေတော့ကျွန်တော်တို့တွေ့ရပါတယ်အဲ့တော့ဒါ American ရဲ့ဒါဆင့်မြင့်အရာစီကြီးတို့ဒီလိုရောက်လာပြီးဒီကိစ္စကိုအပြီးကြ address လုပ်တဲ့ကိစ္စကတော့ညီမပြောသလိုပဲကြီးမားတဲ့အချိုးကွေကြီးလို့တော့မပြောလို့ဘာလို့လဲဆိုတော့ဒါ process ဖြစ်တယ်ပေါ့နော်ဒါဒီဖြစ်စဉ်တစ်ခုမှာတော့ဒါတိုးတက်မှုကိုပေါ်ဆောင်လာနိုင်မဲ့ဖြစ်စဉ်တွေရတခုလို့ပဲကျွန်တော်အနေနဲ့မြင်ပါโอเคပါရှင်အခုဆိုလို့ရှိရင်ဒါဒီ safe council ကိုပေါ့เนาะပြည်တွင်းမှာရောနိုင်ငံတကာမှာပါလုံးဝလက်မခံတော့တဲ့အခြေအနေတစ်ခုရောက်နေပေါ့เนาะအဲ့တော့အခုလိုမျိုးဒီနိုင်ငံတကာက PR တွေနဲ့ပြည်တွင်းက ER တွေနဲ့ပေါင်းဆက်ပြီးတော့ပေါ့เนาะဒီ safe nation ပြုကြရေးဆိုတဲ့ ban နိုင်ကိုရောက်ဖို့ဒီဘလူတွေပေါင်းဆက်ပြီးတော့ဆက်လက်ပြီးဆောင်ရွက်မလဲဆိုတာကြီးလည်းပြည်သူတွေသိအောင်လို့ပြောပြပေးပါအောင်ရှင်โอเคဒီ safe council ကိုပြုချဖို့ဘယ်ဖြစ်ဖြစ်ဒီ safe nation စနစ်ကြီးတစ်ခုလုံးကိုအော်ကျမတို့အဆုံးသတ်နိုင်မှုပဲဖြစ်ဖြစ်ပေါ့နော်အော်ကျမတို့ကအရေးကြီးတဲ့ဖိုင်လာပေါ့နော်၄ခုလောက်ရှိတယ်လို့၃လေးခုလောက်တော့ရှိတယ်လို့ကျမတို့မြင်ပါတယ်အထူးအဖြစ်အခုကျမတို့အရှိမကျမပြောခဲ့သလိုပဲပြည်တွင်းလှုပ်ရှားမှုတွေနော်ပြည်သူလူထုရဲ့အဲ resistant လောက်တဲ့ဟာပေါ့နော်ခုခံလို့ရအခံလို့ရ tolerance လို့ရစိတ်တွေနဲ့ဒီစစ်အုပ်ချုပ်မှုကိုတော့ငါတို့မခံဘူးဘယ်အနာရှင်ရဲ့အုပ်ချုပ်မှုမှမခံဘူးဆိုတော့စိတ်ဓာတ်နဲ့ရုံးကန်လှုပ်ရှားမှုတွေကလည်းအရေးကြီးပါတယ်။အဲဒီရုံးကန်လှုပ်ရှားမှုတွေနဲ့အတူခုနပြောတဲ့ဒီရုံးကန်လှုပ်ရှားမှုတွေကိုနိုင်ငံတကာကအသိမှတ်ပြုဖို့ realize ဖြစ်ဖို့အမှန်တိုင်းမြင်ဖို့အရေးကြီးပါတယ်။ဆိုတော့အဲ့လိုအမှန်တိုင်းသိမြင်လာဖို့လို့ဆိုလို့ရှိရင်ကျွန်တော်တို့နိုင်ငံတိုင်းဝန်ကြီးဌာနဆိုတာဒါ messenger တွေပေါ့နော်မြန်မာပြည်မှာတကယ်ဖြစ်နေတဲ့အရာကိုဟိုအပြင်ကလည်းပြည်ပနိုင်ငံတွေကလည်းသိအောင်လို့မို့လို့ချိတ်ဆက်ပြီးတော့တရားထိုးပြီးတော့ဆောင်ရွက်ပေးနေရတဲ့အတောင်ဖြစ်ပါတယ်။အဲ့တော့နိုင်ငံသားရေးပေါ့နိုင်ငံသားရေးရဲ့ပြည်တွင်းမှာဖြစ်ပေါ်နေတဲ့ဒီလှုပ်ရှားမှုတွေရဲ့နောက်တစ်ဖက်က safe council ရဲ့အာဏာရှင်ရဲ့ဟိုစီးပွားရေးထောက်တိုင်ပေါ့နော်ဟိုပြောရမယ်ဆိုလို့ရှိရင်သူတို့ sustain ဖြစ်စေမဲ့တောက်ခံနိုင်စေမဲ့အဲဒါစီးပွားရေးပိတ်ဆို့မှုတွေအဲနောက်ပြီးတော့ခါကျတော့အခွန်မဆောင်လှုပ်ရှားမှုတွေအစားရှိနေဖြစ်ပေါ့နော်ဒီဖြတ်ဖြတ်လေးပြက်လို့ပြောလို့ရတာပေါ့ဒီလိုအနေအထားမျိုးတွေကိုကျမတို့ဖန်တီးညီလုပ်ဖို့လုပ်လို့တယ်တစ်ဖက်မှာလည်းပဲအဲကျမတို့ဒီ Federal Democracy ရေးကိုထူထောင်နေကြတဲ့အဲပေါ့နော်ဆောင်ရွက်နေကြတဲ့အင်အားစုရှိတယ်ပေါ့ NUDC မယ် CRPH ရှိမယ် The Big Committee ရှိမယ်တိုင်းသားလက်နက်ကိုင်ဖွဲ့စည်းနိုင်ငံရေး Federal Democracy စနစ်ကိုတကယ်ယုံကြည်တဲ့နိုင်ငံရေးပါတီတွေရှိမယ်ပေါ့နော်ဒီအင်အားစုတွေရဲ့စူးစီးညီညွတ်မှုအားပေါ့နော်ဒီအားတွေရဲ့ပေါင်းစပ်ပြီးတော့ကျမတို့ဖန်တီးညီညီနဲ့တော်နိုင်ဆိုလို့ရှိရင်တော့ဒီစစ်ကောင်စီကိုရဲ့ပေါ့နော်ဒီအာဏာသိမ်းထားတာကိုကျွန်တော်တို့အချိန်တူတူအတွင်းဟိုအကန့်တတ်နဲ့ဒီအကန့်တတ်တစ်ခုအတွင်းမှာကျွန်တော်တို့အောင်ပွဲဆင်နိုင်လိမ့်မယ်ချိုးကွေတစ်ခုခုနပြောတဲ့နိုင်ငံရေးအပြောင်းအလဲကြီးတစ်ခုကိုကျွန်တော်တို့တည်ဆောင်လာနိုင်လိမ့်မယ်လို့ကျွန်မအနေနဲ့တော့ပြောနေပါတယ်အဲ့တော့ဒီဟန်ချက်တွေကအရေးကြီးပါတယ်ကျွန်တော်တို့ရဲ့စူးစီးညီညွတ်မှုတွေကအရန်ကိုအရေးကြီးပါတယ်လို့ပဲကျွန်မအနေနဲ့ပြောချင်ပါတယ်โอเคပါရှင်ဒီတော့အခုနောက်ဆုံးအနေနဲ့ဒီမြန်မာနိုင်ငံတဝန်းလုံးကဆရာနာရှင်ကိုတုံ့ပြန်နေကြတဲ့ပြည်သူတွေကိုဝင်ကြီးအနေနဲ့တခြားအသိပေးပြောချင်တာလေးရှိရင်လည်းပြောကြပေးခဲ့ပါအောင်ရှင်ဟုတ်ကဲ့ကျွန်မပြောရတဲ့မှာတော့တော်တော်များများပါသွားပြီပေါ့နော်ဟိုအသိပေးပြောကြချင်တာထက်ကျွန်မအနေနဲ့ကတော့ကျေးဇူးတင်တဲ့အကြောင်းပဲပြောချင်ပါတယ်ကျွန်တော်တို့ရဲ့ပြည်သူလူထုကဘလောက်လွတ်လပ်မှုနဲ့ထိုက်တန်ကြောင်းဘလောက်ဒီမိုကရေစီနဲ့ထိုက်တန်ကြောင်းကိုပြသခဲ့ပြီးဖြစ်တယ်ဆက်လက်ပြီးတော့လည်းပြသနိုင်အောင်မယ်လို့ကျမတို့ညွှန်လင့်ပါတယ်ဆိုတော့ပြည်သူလူထုကစကားတစ်ခုရှိရယ်ကိုနဲ့ထိုက်တန်တဲ့အစိုးရအောင်ရတယ်လို့ပြောရင်စစ်ကောင်စီကကျမတို့နဲ့ထိုက်တန်တဲ့အစိုးရမဟုတ်ပါဘူးကျမတို့နဲ့ထိုက်တန်တဲ့အစိုးရမဟုတ်ကြောင်းကိုလည်းကျမတို့ပြည်သူလူထုကပြသနေတယ်ကျမတို့ပြည်သူလူထုထိုက်တန်တဲ့အစိုးရကျမတို့နဲ့ထိုက်တန်တဲ့နိုင်ငံရေးစနစ်ဟာ Federal Democracy စနစ်ပဲဖြစ်ပါတယ်ဆိုတော့အခုပြည်သူလူထုကသက်တည်ပြနေဖြစ်ပါတယ်ပေါ့အဲ့ဒါကြောင့်မို့လို့ကျမတို့ကလည်းဒီလူလူနဲ့အတူစိတ်တော်ဝမ်းနဲ့ရှိနေပြီးတော့အမွဲရတဲ့ဒီကျမတို့အတူရှိနေပါမယ်ဆိုတဲ့အကြောင်းကျမသတင်းစကားပါချင်ပါဟုတ်
Okay, Washing. I could love that. See, maybe your pizza made when you teach me. I do my shit. Okay, this is Demare. Get on, how yummy! Get on, how yummy!